105ကြိမ်မြောက်အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အထိမ်းအမဲ့အခမ်းအနားကိုထိုင်းနိုင်ငံရောက်ရွှေပြောင်းမြန်မာနိုင်ငံသားအလုပ်သမားတွေဆင်နွှဲခဲ့ကြပါတယ်။ပြီးခဲ့တဲ့မတ်လ10ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့ကထမဆက်တက်ကတူမှာရွှေပြောင်းအလုပ်သမားအခွင့်အရေးကွန်ရက် MWRN နဲ့လူအခွင့်အရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း HRDF တို့ပူးပေါင်းပြီးဆင်နွှဲခဲ့ကြတာပါ။အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB ကတော့105ကြိမ်မြောက်အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့မှာပေါ်ပေါက်လာမယ့်အစိုးရအနေနဲ့အမျိုးသမီးအခွင့်အရေးတွေအပြည့်အဝရရှိနိုင်ဖို့ကြားမတန်းတူညီမျှရေးတွေကိုထိရောက်စွာအကောင့်ထဲပေါ်ဆောင်ရွက်ပေးဖို့တိုက်တွန်းထားပါတယ်ရှင်။